ဩကာသနဲ့ကရောယောတရားသံဃာယရဏမြတ်သုံးပါးတို့ဟာရှ िख ုပူဇော်ဖုံးမြော်မလျော့ကရောလိုက်ကြရာချင်းတိဝုသောပူဇဝန္တပနာမအကောင်းမှုကုသကံစေရနာတို့ကြောင့်အနိဋ္ဌဗေဒံယမံခသိမ့်ဘဝတိုင်းကင်းလွညင်ညကုန်သီတာဖြစ်၍မိမိတို့လိုရှိအပ်တောင်းတသောသုရုစုမြတ်အပေါင်းနှင့်ပြည့်စုံညကုန်ပြီလျင်အရိယာသူတော်ကောင်းတို့၏ပျော်စံရမှန်ပြိနိဗ္ဗာန်သို့ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည့်သူတော်ကောင်းသူမြတ်လောင်းတို့ဖြစ်ကြပါစေ။အဟံဗန္တိတိတရဏိနတဟပင်စသီလံဓမ္မယာစာမိအနုကံကတဝါသီလံဒေထမေဘန္တိဒုတိယံပိအဟံဗန္တိတိတရဏိနတဟပင်စသီလံဓမ္မယာစာမိအနုကံကတဝါသီလံဒေထမေဘန္တိတတိယံပိအဟံဗန္တိတိတရဏိနတဟပင်စသီလံဓမ္မယာစာမိအနုကံကတဝါသီလံဒေထမေဗန္တိယမဟံဝရာမိတံဝတိထနမောတတ္တဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဗုဒ္ဓံတရဏံဂိသာမိဓမ္မံတရဏံဂိသာမိသံဃံတရဏံဂိသာမိဒုတိယံပိဗုဒ္ဓံတရဏံဂိသာမိဒုတိယံပိဓမ္မံတရဏံဂိသာမိဒုတိယံပိသံဃံတရဏံဂိသာမိတတိယံပိဗုဒ္ဓံတရဏံဂိသာမိတတိယံပိဓမ္မံတရဏံဂိသာမိတတိယံပိသံဃံတရဏံဂိသာမိတရဏဂမနံပရိဘုံနံပါဏာတိပါဒဝေရမဏိသိက္ခာပရံသမာဓိယာမိအဒိနာဒါနာဝေရမဏိသိက္ခာပရံသမာဓိယာမိ
kamidu me sasara viramani dekha varandama diyami. Mudavara viramani dekha varandama diyami. Duramireya mizabamada dhana viramani dekha varandama diyami. Idami bonyam adavakaya vaham hodu. Idami dilam nibbanada pisayo hodu abhamadi natambadita. Okay. ลูกเวลีเรียนลาวิ่งกระจายเกวามีรสุลาเนาะตังกัตตาเดมาเนปานัตตา Pisayo hodu tangaro bong a tanga gongu jiman yue luran ba yi asim ya pya yi gomu di dhokha kade chou nyen yama mien neban yi ya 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 jiao a gong do atau abba Shibhazita Ashimya Phya Tadu, Tadu, Tadu. เกยิ่งจะมาเช่ากันที่อาลีนี่เนี่ยน่าจะเอาเนาะเกยดินีตาตานารอนี่นัทท้องอาญาชาวเซนนักคุณนี่ก็จะได้กันที่ท้องตรงนี้ชิดเซตนักคุณนี่ตะกูลลาบีจ่อลียันนี่มาแต่มาเราว่าจะเจ้าไหนตัวลายเอาไปรอนิจวันสักกะลูดันยาเร่ลูเซียนมีตาจูมยากะ มันเลี้ยมอยู่ชั้นยาดาจีมอยู่เนี่ยเอียทุนเยี่ยมานิทัยนี่เรียนได้ยังก้าอุ้มยังอู้ยังได้ก้ามาดอกขมิจีตาดมีมีอาพิจารณ์มาสวยเจ้าอู้กูอังเจ้าดูมาว่าวันเนี่ยกูเจ้ามีอู้มาตีริสวยกูตั้งเจ้าอู้มาพิพิเวน มิตาจุโรมาธรรมาราวาสุเจ้าได้มาปัญญาเต็นนิทานเรียนตัวเนี่ยเชียงกีฬาตาเลงอาราอาเจ้าอภิเษกมิ่งเต็นเนี่ยอุปัตตมระกันสาวเมงลาเซียนเจมบาบีโรเจ้าได้มาเรียนตัวเนี่ยเลยตั้งอารมณ์เชิงตัวเมียดูอาในส่วนสักการุรันบีโรกุดูกามุตะคุกุจุลบดาเดดูดูโรเซมยาปูดาตาตานารอจีเนี่ย ด้วยเนี่ยเจ้าเนี่ยสูงเนี่ยจ้าเรียกใครได้มาพยายามกรอมยากาตาดานะอมวยกูขันยูจ้าบุได้ดูเนี่ยเด็กป้าอมวยเด็กตาดานะอมวยเด็กตาดานะอมวยกูขันยูจ้าเรียกไปมากูเย่ตาดมีเอียงกูตาดานะบ่าวด้วยตัวด้วยบีโร่เสียงยังหันจูบีร่าเลยเว่ ป้าอเมริกันอยู่ร่าเด็กคู่อุ้งโน่บอกว่าดิคู่ยามเช็ดลาจ่าเร่เชิงเกลียกีฬาดารุ่ยมีเงินพากันดิมีสิ่งละสิเอ้อเอร่ากูเย่ยินดูเห็บเช็ดเด็กบุกุกตาดานาบ่าวด้วยตัวด้วยบีโร่เอร่ามีตาวันทันสีร่าเลยตาดานาอเมริกันอยู่ร่า
နောက်ကိုယ့်ရဲ့သားရင်သမီးရင်မဟုတ်ဖဲနဲ့တို့သူတော်စင်များခုတကာကြီးတို့တကမာကြီးတို့လို့သူတော်ဘာမွေထားတဲ့သာသမီသာသနာပေါင်ရောက်တဲ့ကိုရင်ကိုမြင့်မြတ်တဲ့ယံပစင်အဖြစ်ကိုအဲတကာခံပြီးတော့အဲ့ဒါမျိုးချီးမြှောက်ခြင်းကလည်းပဲဘာအမွေခံယူတာလဲသာသနာအမွေခံယူတာပဲတဲ့တို့သူတော်စင်များအဲ့ဒါမျိုးသာသနာအမွေခံယူမဲ့ပုဂ္ဂိုလ်တွေဇင်တိုက်ဇက်တိုက်ရှိလာရင်သာသနာတော်ကြီးမတွတ်တက်ဘူးလားတွတ်တက်တယ်သာသနာပေါ်မှာနေကြတဲ့ပုဂ္ဂိုလ်များကလည်းပဲသာသနာတော်မှာနေပြီးတော့ကိုလို့ရမယ့်လုပ်ငန်းတွေကိုလုပ်နေကြမယ်ဆိုရင်သာသနာတော်ကြီးအတွက်မကောင်းဘူးလားကောင်းတယ်အဲအဲ့ဒါကြောင့်မို့တို့သူတော်စင်များအဲဒီနေ့ခေတ်ဒီနေ့အခါခုယန်းအဖြစ်တို့သူတော်စင်တို့ကတကားခံလိုက်ကြတဲ့အပိုင်းမှာတို့သူတော်စင်တို့အရင်ကလည်းယန်းခံမှုတယ်လို့တကားကြီးတို့နော်ပြောတော့အဲယန္တကဖြစ်ဖူးကြတယ်တဲ့ယန်းကမမြဲဘူးထွက်သွားတယ်ဗျာဆိုဒီတစ်ပါးကတော့မြဲလောက်ပါပြီဟုတ်လားနော်အဲမြဲလောက်ပါပြီဆိုအဲ့ဒါယန္တကနဲ့တက္ကမနဲ့ကလည်းတခါတလေကျတော့ယဟန်ကကောင်းပြီးတော့တက္ကမကမကောင်းတာလည်းရှိတယ်အဲဘလူဟာမျိုးဖြစ်တုံဆိုယန်းကတက်တက်ကြွားကြွားနဲ့သာသနာပေါင်းနေတယ်တက်တက်ကြွားကြွားနဲ့စာမူဝဲတွေတပွဲပြီးတပွဲလှုပ်တယ်အဲ့ရမျိုးလုတ်ပြင်မဲ့တချို့ယန်းတကာကဘလို့ဖြစ်ဆုံးဆိုလေကိုမကြည့်တော့ဟုတ်လားနော်အဲ့ရမျိုးဖြစ်ပြီးတော့အဲ့ဒါကြတော့ယန်းတကာမဟုတ်တော့ပဲနဲ့ယန်းတခါတဲ့ယန်းပါတယ်လေတခါပဇင်းတက်လိုက်တုန်းကတစ်ချိန်ပဲနောက်ထပ်ထည့်မတွတ်တော့ဘူးပေါ့အဲ့ဒါကြောင့်မို့ဒုသူရောစင်များကတော့ယဟန်တကာဖြစ်အောင်နေဖို့လိုသလားမလိုဘူးလားလိုတယ်အဲရှိကနေပြီးတော့ကိုယန်းကသာသနာရေးနဲ့ပတ်သက်ပြီးတော့စာသင်ရမယ့်အရွယ်တွေသင်လို့စာမပွဲတွေတပွဲနဲ့တပွဲထပ်ထပ်ပြီးအောင်သွားတယ်ဆိုရင်ဝမ်းမြောက်ဝမ်းသာနဲ့တက်နိုင်သမျှပံ့ပိုးသင်တာလေးတွေမလုပ်ရမလဲပံ့ပိုးပေးရမယ်တဲ့အဲ့ရမျိုးနေထိုင်သောအဖြစ်ဒုသူတော်စင်များသူ့ကိုသာသနာပေါ်မှာပျော်အောင်ကိုကနောက်ကနေပြီးတော့ပံ့ပိုးရင်းနဲ့ကုသိုလ်လုပ်လို့မရဘူးလားရတယ်အဲအဲ့ရမျိုးဒုသူတော်စင်များအဲရှိကြတဲ့အပိုင်းမှာယန်းတကလည်းကောင်းတယ်ယန်းကလည်းကောင်းတယ်ဒါမျိုးတွေလည်းဦးဇင်းတို့တွေ့ဘူးကြနော်နှစ်ဖက်လုံးကတော်တာယန်းဘက်ကလည်းကြိုးကြိုးစားစားနဲ့ပဲယန်းတကဘက်ကလည်းကြိုးကြိုးစားစားနဲ့အဲ့ဒါမျိုးတွေလည်းမရှိဘူးလားရှိတယ်အဲတခါတလေကျတော့ဘယ်လိုလဲတွေ့ရအောင်လို့ဆိုတော့ယန်းတကကအလွန်ကိုကောင်းပြီးတော့ယဟန်ဖြစ်တဲ့ပုဂ္ဂိုလ်ကညံ့တာတဲ့ဒါမျိုးတွေလည်းပဲတွေ့ရတယ်ပေါ့နော်တပတ်ကနောက်ကအားပြီးတဲ့ပုဂ္ဂိုလ်ထောက်ပံ့တဲ့ပုဂ္ဂိုလ်ရှိနေပေမဲ့ယမ်းဖြစ်တဲ့ပုဂ္ဂိုလ်ကလမ်းကြောင်းပြောင်းနော်သာသနာပေါင်းရောက်ပြီးလမ်းပြောက်တာတွေလည်းရှိတယ်တဲ့ဘာတယ်လဲသာသနာပေါင်းရောက်ပြီးတော့လမ်းပြောက်တာတို့သူတော်စင်များလမ်းပြောက်တယ်ဆိုတာသာသနာပေါင်းကဒီအဝတ်လေးနဲ့မြဲဖို့ဆိုလို့ရှိရင်ကို့မှာရည်မှန်းချက်ပန်းနိုင်ထားမှမြဲတာခုဦးဇင်းတို့သာသနာပေါင်းမြဲနေတယ်ဆိုတာကဦးဇင်းတို့ကရည်မှန်းချက်အပြည့်နဲ့ဘုံကြီးဝတ်တယ်နော်ရည်မှန်းချက်အပြည့်နဲ့ဆိုတော့စပြီးတာထွက်တော့ဦးဇင်းတို့က9နှစ်သားကဝတ်ခဲ့ကြတာဘယ်နှစ်နှစ်သား9နှစ်သားကနေသင်္ကန်းဝတ်ခဲ့ပြီးတော့အဲအခုသာသနာပေါင်းကိုရောက်တဲ့တန်း40နဲ့3နှစ်ရှိသွားဘယ်လောက်ရှိသွား40နဲ့3နှစ်အသက်က90နဲ့2နှစ်ဘယ်လောက်ရှိသွား90နဲ့2နှစ်ဆိုတော့ရည်မှန်းချက်ပန်းနိုင်တဲ့ဦးဇင်းတို့ထားပြီးတော့73နှစ်သားလောက်ကလေးကပန်းနိုင်ထားတယ်။ဘုန်းကြီးဘဝနေရင်စတက်မှဖြစ်မယ်ဆိုပြီးတော့တက်နိုင်သမျှစမူဝဲလေးတွေတပွဲပြီးတပွဲနဲ့စမူဝဲလေးတွေဝင်ကြတယ်နော်။အဲဦးဇင်းတို့ကတော့သူတို့လိုလင်္ကာရတွေမလုတ်ခဲ့ကြရအောင်အဲ့ဒီစမူဝဲကိုမလုတ်ခဲ့ဘူးနော်။တကယ်တမ်းကလင်္ကာရပြီးထားတဲ့ပုဂ္ဂိုလ်နဲ့မပြီးတဲ့ပုဂ္ဂိုလ်ကအများကြီးကွာသွားတယ်။လင်္ကာရပြီးတဲ့ပုဂ္ဂိုလ်ကစာစိတ်ပေစိတ်တာရှိမယ်ဆိုရင်ရှိစမဝဲတွေကိုအလွယ်တကူနဲ့အကုန်ကျော်ဖြတ်နိုင်တယ်နော်အဲငယ်လက်ကြီးဆိုရင်လည်းအလွယ်တကူနဲ့ကျော်ဖြတ်သွားလိမ့်မယ်စာချရန်ဆိုရင်လည်းအလွယ်တကူနဲ့ကျော်ဖြတ်သွားလိမ့်တယ်တာမဏိတစ်ပါးတာမဏိကျော်ဖြစ်ဖို့ဆိုတာဘယ်စမဝဲကပဲပြီးပြီးမလွယ်ဘူးပေါ့နော်စာမျက်နှာ9000လောက်ကျက်ကြမှတ်ကြရတာစာမျက်နှာဘလောက်လောက်9000လောက်ဒါကုဒီကွင်းနေအဲ့ဒီစာမျက်နှာ9000လောက်ကျက်မှတ်ထားပြီးတော့အဲသူတို့အောင်မြင်ကြတဲ့အတွက်ကြောင့်မို့ဒီလင်္ကာရဆိုတဲ့ဘွဲရထားတာနော်ဦးဇင်းတို့ကအဲ့ဒီဘွဲမရခဲ့ကြဘူးအဲ့ဒီစမုဘွဲကိုဖြည့်လဲမဖြည့်ခဲ့ကြအောင်အဲဦးဇင်းတို့ကငယ်လက်ကြီးလမ်းစဉ်ကနေလာပြီးတော့
တဆင်းတဆင်း နော် ဘွယ်လေးတွေရတယ် ဝိနည်းယဝိတုဘွယ် သာသနာတက္ကသီလဓမ္မစရိယဘွယ် သာသနာတက္ကသီလမာဓမ္မစရိယဘွယ် သာသနာတက္ကသီလဓမ္မပါရဂူဘွယ် BA ဘွယ် MA ဘွယ် PhD ဒေါက်တာ ဘွယ် ဆိုဦးဇင်းတို့ အဲ့ဒါဘွယ်လေးတွေတကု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 နဲ့ယူရင်းနဲ့ အသက်ကကြီးသွားတော့ လူထွက်ဖို့ရာကိုမေ့သွားကြတာ ဟုတ်လား နော် စမ္ဘောဘွယ်ထဲမှာမျောပါသွားပြီးတော့ တကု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 ဆိုတော့ အဲ့ဒါစာသင်သားဘဝပြီးသွားတော့ဦးဇင်းတို့ကိုစာချဖုန်းကြီးဖြစ်နေတက္ကသိုလ်ကခန့်နော်ဦးဇင်းကအင်္ဂလိပ်စာပြတယ်ဖုန်းကြီးနော်အဲအင်္ဂလိပ်စာပြပြီးတယ်အဲအင်္ဂလိပ်စာပြပြီးတော့အဲစာအုပ်လေးတွေလည်းရေးတာရှိတယ် English Grammar or Summary or English Grammar The easier 350 sentences to Aramu English out lady. Ye be the toe with her, she, no? Erima, say nits up yaga bima, bima uzenga, Dijonai go detowner. Dijonai go detowner, Gusero, Uzia, Pony Uganga, Uzendo, Dalana, Dagadogo, Yaula, Biro, Shemaya, Southern Night detown melo, Jalu, the Biro, La Dweda, Shemayaga detown me so ye. မြေလိုက်ကြည့်ပါဗျာလိုက်ကြည့်လို့အစင်ပြေတယ်ဆိုလို့ရှင်ရှင်မယားအဲဒီမြေကိုတပြည့်တော့ကလှူဒန်းပေးမယ်ရှင်မယားကစာသင်နိုင်ဖြစ်အောင်တော့လုပ်ပါဗျာတဲ့ဗါတယ်လေစာသင်နိုင်ဖြစ်အောင်တော့လုပ်ပါဗျာဆိုတပြားမှမယူဘဲနဲ့ဆရာတော်ကဒီမြေကိုဒါသူကလှူဒန်းပေးတာနော်လိုက်ပြီးတော့ကြည့်ကြည့်လိုက်တယ်ရေပြင်းကြီးဆိုတော့အာဒါတော့တော်တော်လှုပ်ယူရလိမ့်မယ်ဆို ကဲဘာပဲပြောပြောနည်းနည်းချင်းစရမှာပဲဆိုပြီးတော့အဲ့ဒါဦးဇင်းတို့ဦးဇင်းရဲ့အဲဒီမြို့ပေါ်ကတက္ကရာကမမြားလိုက်ပြီးတော့ကြည်ရင်းနဲ့ရှင်မယားဒီနန်းကဘာပဲပြောပြောတပြည့်တော်တော်ကြိုက်တာလေးတွေရှိတယ်ဦးဇင်းလည်းပဲကြိုက်တာရှိတယ်လို့အဲ့ဒါဘာတုံးဆိုတော့မြို့နဲ့နည်းနည်းလှမ်းနေတဲ့အတွက်ကြောင့်စာသင်နိုင်လို့မယ်ဆိုရင်ထိန်းချုပ်ရတဲ့အပိုင်းမှာကျတော့ဒါဒီနေရာလေးကတိတ်ဆိတ
ကျောင်းတိုင်းကိုတီထောင်ရင်းနဲ့တန်ငါကိုဒရိုက်တမ်းဝေးလိုက်တာဖြစ်တယ်အဲ့ဒါသူတို့နဲ့လာပြီးကြည်ကြရင်းနဲ့သူတို့ကစပြီးကျောင်းတစ်ဆောင်စပြီးတော့ဒီထဲကိုဆောက်နော်ဆောက်ရင်းနဲ့တဖြည်းဖြည်းနဲ့အဲ့ဒါမြေဖို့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 ပြီးတော့အဲအဲ့ဒါမျိုးဆောက်လာကိုဒီနေရာကြီးဆိုရင်အောက်ဆက်ရှိပေတီအောက်ချရတယ်နော်အောက်မှာရေပြင်ကြီးဖြစ်နေတဲ့အတွက်ကြောင့်မို့တော်တော်ကိုဒါအ
တဲ့အတွက်ကြောင့်ဦးဇင်းတို့ခုကျောင်းတိုက်တီထောင်ထားတဲ့တပ်တန်း6နှစ်မှာနော်တာမဏေကျော်ပြီးပြီးသားကိုရင်ဟာ80လောက်ရသွားတာမဏေကျော်တပားပေါ်ဖို့တောင်လွယ်ရဲ့လားမလွယ်ဘူးအဲ့ဒါမျိုးလေးတွေဖြစ်ပြီးတော့ဦးဇင်းတို့လည်းသူတို့အောင်မြင်လာတာလေးတွေကိုဝမ်းမြောက်ဝမ်းသာနဲ့ဦးဇင်းတို့ကတော့ပီတိခံစားရတာဘာခံစားရပီတိခံစားရတာဘုန်းကြီးဘဝကအဲ့ဒါမျိုးရည်မှန်းချက်ရှိဖို့လိုတယ်ပရမကုဘဝဆိုရင်စတတ်ပေတက်ဖြစ်ဖို့ရအတွက်စတင်ရမယ်တက်လာလို့ရှိရင်အလုတ်လက်မဲ့ဘွဲ့ရပညာတက်မဖြစ်ဖို့လိုတာပေါ့နော်အလုတ်ရှိဖို့လိုတယ်အဲအလုတ်ရှိဖို့ဆိုတော့ကုဘဝလေးနဲ့ကိုအဲ့ဒါကုနေလာလိုက်ပြီးတော့ဦးဇင်းတို့ဆုံးဖြတ်ချက်ချကြတဲ့အပိုင်းမှာကြတော့စပေကိုငါကြိုးစားမယ်ဆိုတာကြတော့အသက်73နှစ်သားကစပြီးတော့ကြိုးစားတယ်နော်လူမထွက်တော့ဘူးလို့ဆုံးဖြတ်ချက်ချတာကြတော့23နှစ်ကစပြီးတော့ဆုံးဖြတ်ချက်ချတယ်23နှစ်ကနေစပြီးတော့ငါဘဝဒီဘဝမှာတော့ဘယ်အကြောင်းကြောင့်မှလူမထွက်တော့ဘူးဆိုပြီးတော့ဇောက်ချပြီးတော့ကိုယ့်ဘဝကိုကိုယ်လျှောက်လှမ်းခဲ့ကြအဲအဲ့ဒါမျိုးဆုံးဖြတ်ချက်ကလည်းခိုင်မာဖို့လိုသလားမလိုဘူးလားလိုတယ်အေးဒုသူတော်စင်များသာသနာပေါင်ကဘာလေးတွေကြောင့်ပျက်စီးတတ်လဲပြောတော့မိန်းကလေးကြောင့်ပျက်စီးတတ်တယ်လို့ငွေကြေးကြောင့်မို့လဲပျက်စီးတတ်တယ်တဲ့။ဘာကြောင့်လဲ။ငွေကြေးကြောင့်ပျက်စီးတတ်တယ်။ဒုသူတော်စင်များထူးအပြင်တရားဟောတဲ့ဘုန်းကြီးတွေကိုရှိရနေလူထွက်သွားတာတွေတယ်မို့လား။အဲအဲ့ဒါကရလာတဲ့အဲ့ဒီပျက်စီးပျက်စီးရနဲ့ပတ်သက်ပြီးတော့သာသနာတော်အတွက်များများမသုံးရင်လူထွက်တတ်တယ်။ဟုတ်လားနော်။အဲ့ဒါကြောင့်သူတော်ဘာကလှူထားတာကိုသာသနာတော်အတွက်ယဉ်နီမြုပ်နှံဖို့လိုသလားမလိုဘူးလား။အဲ့ဒါဦးစင်းက၃ချောင်းတီထောင်တာတာဆိုတော့ဒါဦးစင်းတို့ရဲ့ငွေကြီးသူတို့ဘာလူတာတွေကိုဒီထဲထဲပြီးတော့ဦးစင်းတို့သုံးလာတာသိန်း3000ကျော်သွားကြပြီနော်အဲသိန်း3000ကျော်သွားပြီးတော့အဆောက်အဦတိုင်းအဆောက်အဦတိုင်းဒီအဆောက်အဦရေးဆိုရင်ဦးစင်းရဲ့ကုသိုလ်ဖြစ်နေသိန်း3000လောက်ဒါပါဝင်ထားတာရှိတယ်။ဂျန်တဲ့အဆောက်အဦတွေလည်းအကုန်ပါဝင်ပြီးတော့ဟိုဘက်ကတစ်ဆောင်း
မြို့ထဲမှာတကြောင်ဆိုရင်အခုဒါ3000ကျော်သွားပြီနော်အဲ1000ကျော်သွားပြီအဲ့ဘက်က5ဓာတ်ဆောက်ဦးနဲ့ပေး120မြို့ထဲမှာ60နဲ့2လမ်း28 29မှာတည်ဆောက်နေတာရှိတယ်အဲအဲ့ဒါမြို့ဒုသူတော်စင်များရသမျှပစ္စည်းကိုသာသနာတော်အတွက်ထဲ့သုံးမှအဲ့ဒီဘုန်းကြီးကငွေကြီးနဲ့ပတ်သက်ပြီးတော့မတုံ့လှုပ်တာနှုတ်ဆက်ရသမျှစုပြီးတော့ဗန်နဲ့ထည့်ထားလိုက်ဘလောက်ရသွားသိန်းပဲ2000ရသွားဘလောက်ရလာအတူကဘလောက်ရဒါဘာလို့လိုက်ရင်ဘာဖြစ်တယ်ဆိုနောက်ပိုင်းစိတ်ကူးရင်ရင်ရင်နဲ့သာသနာဘောင်ကထွက်မယ်ဆိုတဲ့စိတ်ကူးပါပေါက်သွားတာတွေမရှိဘူးလားရှိအဲ့ဒါကြောင့်ဆိုလိုချင်တာကသာသနာဘောင်ဟာရည်မှန်းချက်ကြီးကြီးမားမားနဲ့သင်္ကန်းဝစ်ကြဖို့လိုသလားမလိုဘူးလားလိုတယ်အဲဝစ်ပြီဆိုရင်လည်းအဲ့ဒါမျိုးလေးဝစ်မှဒုသူတော်စင်များအဲသာသနာအတွက်ကိုသေးသွားရင်တောင်မှကိုရဲ့သမိုင်းဟာကျန်နေခဲ့ပြီးတော့ဒီပုဂ္ဂိုလ်တွေတီထောင်သွားတာတန်ဃာကဘလောက်ထိမွေးမြူသွားတာဘွေးရပညာတက်ဘလောက်ထိမွေးထုတ်သွားတာဆိုပြီးတော့ကိုပြန်တော်မူသွားရင်တောင်သာသနာအတွက်တမိုင်းမကြံဘူးလားကြံတယ်အဲအဲ့ဒါကြောင့်မို့အခုယန်းသစ်ဖြစ်တဲ့ရှင်ကလေးသာရောနောက်ကယန်းတကာဖြစ်ကြတဲ့ပုဂ္ဂိုလ်များပါအတွေ့ညီဖို့လိုသလားမလိုဘူးလားအဲဒီဘက်ကအဲယဟန်ဘက်ကလည်းကိုလိုရမယ့်တာဝန်ကိုဝိလေလေမလုတ်ဖဲနဲ့နော်ဇောက်ချပြီးဆုံးဖြတ်ချက်နဲ့ကြကြနာနာသင်္ကန်းဝစ်ဖို့အဲဒီလိုလေးသင်္ကန်းဝစ်ပြီးတော့အလုတ်လုံနေလဲနောက်ကတဂါရကမကလည်းပဲအဲတက်နိုင်သမျှပံပိုးပေးဖို့လိုသလားမလိုဘူးလားလိုတယ်ဦးဇင်းတို့သာသနာဘောင်မှာကသာသနာပြုရတဲ့လုပ်ငန်းကမျိုးစုံရှိတယ်အကောင်းဆုံးကတော့ဒုသူတော်စင်များစာသင်ပြီးတော့စာချဘုန်းကြီးလုပ်တာအကောင်းဆုံးပြောကြည့်ပါစာသင်ပြီးတော့စัจချဘုန်းကြီးလောက်တာအကောင်းဆုံးနဲ့စัจချဘုန်းကြီးဖြစ်တဲ့ပုဂ္ဂိုလ်ကဒုသူတော်စင်များလူဆရာဆရာမနဲ့မတူဘော့ဘုန်းကြီးရန်စာချတယ်ဆိုတာကဒုသူတော်စင်များတနေ့လုံးဘယ်မှတိတ်မသွားပဲနဲ့ဆွဲဆွဲမြဲမြဲနဲ့တနေရာထဲမှာနေရတယ်ကိုကစာသင်ပေးရတာဖြစ်တဲ့အတွက်ကြောင့်မသင်ငယ်မှာစာပြန်ကြည့်ရတာမရှိဘူးလားအဲစာကြည့်တုံးလဲကုသိုလ်ရတယ်စာချတုံးလဲကုသိုလ်မရဘူးလားရတယ်နောက်ကုရပြည်တွေကစတ္တပေတ္တတွေပေါ်ထွန်းလို့ဘွဲတွေရလာရင်လည်းပဲဒုသူတော်စင်များကုသိုလ်တွေမရဘူးလားရတယ်အဲအဲ့ဒါကြောင့်မို့စာချဘုန်းကြီးလှုပ်ရတာကတော့အကောင်းဆုံးပဲတဲ့ဦးစင်းကဒီเจ้าကိုဦးစင်းနဲ့တိတိမတိတိစာချခြင်းနဲ့ဘုန်းကြီးဆိုရင်အကုန်ဖိတ်ခေါ်ထားတာရှိဒီเจ้าမှလာပြီးတော့အရှင်ပြားများစာချမယ်ဆိုရင်တပည့်တော်ဘက်ကပံ့ပိုးပေးနိုင်သမျှပံ့ပိုးပေးမယ်အခုကျောင်းနေပေါ်မှာတင်ထားပြီးတော့စာချဘုန်းကြီးတစ်ပါးတစ်ပါးဆိုရင်နေထိုင်တဲ့နန်းလေးမှာအေယာကွန်ဆင်ပေးတယ်။နောက်ရေခဲတစ်တာထားပေးတယ်။အဲ့ဒါမျိုးနဲ့ထားပေးတပည့်တော်စီမှာတော့စီးပွားပြည့်ဘုန်းကြီးဝတ်လို့တော့မရဘူး။နေနိုင်ထိုင်နိုင်စားနိုင်တောက်နိုင်အတွက်တပည့်တော်အပီစီတာဝန်ယူတယ်။သင်္ကန်းတာဝန်ယူတယ်။ဆွမ်းတာဝန်ယူတယ်။နေဖို့ထိုင်ဖို့အဆင်ပြေရေးသွားရေးလာရေးအဆင်ပြေဖို့ရာတာဝန်ယူတယ်။ဒါပေမဲ့စည်းပွားပြစ်ကတော့မရဘူးလို့တခါတည်းလျှောက်တာဘာပြစ်မရဘူးစည်းပွားပြစ်ဘုန်းကြီးဝတ်တာစည်းပွားပြစ်ဘုန်းကြီးဝတ်လို့ကတော့ဒုသူတော်စင်များသာသနာကြီးပွားပါမလားမကြီးပွားနိုင်ဘူးအဲ့ဒါဆိုရင်ငွေကြေးနောက်ကိုပါသွားရင်ပါသွားရင်နဲ့ငွေရမှအလုံးလုံးမယ်ငွေရမှစာချငွေရမှသာသနာပြုမယ်ဆိုရင်သူ့ရဲ့စိတ်ဓာတ်မှန်သေးလားမမှန်တော့ဘူးအဲ့ဒါကြောင့်မို့ကျန်တဲ့နေရေးထိုင်ရေးစားရေးတောက်ရေးဝေရေးတပည့်တော်အကုန်တာဝန်ယူတယ်ရှင်ဘုရားများတပည့်တော်နဲ့တိတိမတိတိအားလုံးလာပြီးစာချလို့ရပါတယ်ဆိုအကုန်လုံးကိုအဲဦးဇင်းတို့ဖိတ်ခေါ်ထားတာရှိတယ်အဲ့ဒါကြောင့်မို့သာသနာပြုတဲ့ကဏ္ဍမှာတော့စာသင်ပြီးတော့စာတက်လာရင်စာချဘုန်းကြီးလုပ်တာဟာအကောင်းဆုံးဟုတ်တယ်မို့လားနောက်တဲ့ဘာလုပ်ငန်းနဲ့လုပ်လို့ရသေးလဲပြောတော့သာသနာဘောင်မှာနေပြီးတော့စာရေးဆရာဘုန်းကြီးလုပ်လို့ရဘာဘုန်းကြီးစာရေးဆရာဘုန်းကြီးကိုတက်လာတဲ့ပညာကိုကြကြနနသူတေသနာလေးတွေလုပ်မယ်ဥပမာအဖြစ်ကြည့်ရင်အခုကဲသာသနာဘောင်ကိုရောက်တဲ့ပုဂ္ဂိုလ်တစ်ပါးကိုဥပဇင်းလို့ခေါ်တာမရှိဘူးလားဥပဇင်းလို့ခေါ်တယ်ဆိုတော့သူတစ်ပါးလဲဥပဇင်းဥပဇင်းဥဇင်းဥဇင်းနဲ့ဒီလိုခေါ်နေဆိုတော့ဒီဥဇင်းဆိုတဲ့စကားလုံးဆိုရင်ကိုကစဉ်းစားကြည့်ပြီးတော့စာရေးမယ်သူတေသနာပြုမယ်လုပ်လို့မရဘူးလားရဥဇင်းဆိုတော့မူရင်းကဘယ်ကလာတာတုံးလို့ပြောရင်ဥဇင်းကပင်စင်ကကမှပင်စင်းလို့ဖြစ်သွားတာပြောကြည့်ပါပင်စင်ကကနေပင်စင်းပင်စင်ကမှပဇင်းလို့ဖြစ်ပြီးတော့ဥပဇင်းဥပဇင်းနဲ့ခေါ်ကြတာအဲ့လို့ဆိုတော့ပင်စင်ကကဆင်းသက်တယ်ဆိုတော့ဥဇင်းဆိုတာတဲ့
အချက်လက်၅မျိုးနဲ့ပြည့်စုံမှဦးစင်းဖြစ်တယ်အချက်လက်ဘယ်နှမျိုး၅မျိုးနံပါတ်၁ကဝုထုရဲ့ပြည့်စုံခြင်းဆိုဝုထုဆိုတာပဇင်းလောင်းကိုပြောတာနော်အခုရှင်ကေလာတလို့ပြောတယ်ပဇင်းလောင်းအသက်20လဲပြည့်တယ်ကျန်တဲ့အင်္ဂါအချက်လက်တွေလဲချုပ်ရင်းချက်မရှိဘူးဆိုအဲ့ဒါပဇင်းလောင်းဘက်ကပြည့်စုံတာကိုဝုထုရဲ့ပြည့်စုံခြင်းဘာရဲ့ပြည့်စုံခြင်းဝုထုရဲ့ပြည့်စုံခြင်းနောက်နံပါတ်2ကကြတော့ညက်ရဲ့ပြည့်စုံခြင်းတဲ့ဗါတယ်လေညက်ရဲ့ပြည့်စုံခြင်းညက်ဆိုတာမူရင်းကညက်တိညက်တိဆိုတဲ့စကားလုံးကိုမွေးစားလိုက်တာညက်ညက်ဆိုတာမြန်မာလိုပြောရင်တိစေတာတဲ့ဗာလို့တာတိစေတာဦးဇင်းတို့ယံခံတော့မယ်ဆိုရင်ခုမနက်ကကမောဖတ်တာတွေ့တယ်မဟုတ်လားအဲအဲ့ဒါမျိုးကိုရှေ့ပိုင်းကညက်ထားတယ်လို့ပြောတာညက်ထားတယ်ဆိုတာကအခုဒီယံခံပွဲနဲ့ပတ်သက်ပြီးတော့ဥပိ္ပဇေဆရာကနော်ရှင်တိတ်တဖြစ်ပါတယ်ပဇင်းလောင်းဖြစ်တဲ့ပုဂ္ဂိုလ်ကနာဂဖြစ်ပါတယ်နော်အဲနာဂဖြစ်ပြီးတော့ဒီနာဂဆိုတဲ့ပဇင်းလောင်းကိုဒီဆရာဖြစ်တဲ့နော်အဲဥပိ္ပဇေဆရာဖြစ်တဲ့အရှင်တိတ်တကနေပြီးတော့ဥပိ္ပဇေဆရာနေရာကနေပြီးတော့ဒီပဇင်းခံပွဲကိုပြုလုပ်မှာဖြစ်ပါတယ်ဖရာလို့အတိပေးရတဲ့နော်စာလေးကိုညက်ထားတယ်လို့ပြောတာပါထားတာညက်ထားတယ်အဲ့ဒါကြောင့်အဲ့ဒီညက်ရဲ့ပြည့်စုံခြင်းဆိုဘယ်နှပါးရနှစ်ပါးရဝုထုပြောတယ်ပဇင်းလောင်းရဲ့ပြည့်စုံခြင်းညက်ရဲ့ပြည့်စုံခြင်းနောက်ကမဝါစာရဲ့ပြည့်စုံခြင်းတဲ့ပါတယ်လေကမဝါစာရဲ့ပြည့်စုံခြင်းအခုယန်းနေဒုသူရောစင်များကမဝါစာရွတ်ကြတဲ့အခါထံကတိုင်းကြကြသူနာတုမေဗန္ဒေတံဃောဆိုတာနှိမ့်တဲ့နေရာနှိမ့်နော်မြင့်တဲ့နေရာမြင့်ပြီးတော့ဒုသူရောစင်များမနက်ကရွတ်တာကြီးကြားတယ်မို့လားအဲ့ဒါမျိုးရွတ်ဖတ်တာအဲ့ဒါမျိုးဒုသူရောစင်များကမဝါစာရဲ့ပြည့်စုံခြင်းဘာရဲ့ပြည့်စုံခြင်းကမဝါစာရဲ့ပြည့်စုံခြင်းဘယ်နှမျိုးရ3မျိုးရသွားနော်ဝုထုရဲ့ပြည့်စုံခြင်းရဲ့ညက်ရဲ့ပြည့်စုံခြင်းကမ္မဝါစာရဲ့ပြည့်စုံခြင်းအဲ့ဒါကိုဝုညက်ကမ္မဝါသိမ်ပရိတာတဲ့နောက်တစ်ခုကသိမ်ရဲ့ပြည့်စုံခြင်းဘာရဲ့ပြည့်စုံခြင်းသိမ်ကလည်းပဲအောင်မြင်တဲ့သိမ်ဖြစ်ရမယ်ဆိုတော့ဦးဇင်းတို့ကအကြောင်းကသိမ်ဆိုရင်နိုင်ငံတော်တန်ခါမာနာရဲ့ကဥက္ကဋ္ဌဆရာတော်ကြီးနဲ့သမုတ်ထားတာနော်ဒီသိမ်ကအဲနိုင်ငံတော်မှာအကြီးဆုံးဖြစ်တဲ့ဆရာတော်ဘုန်းကြီးဒေါက်တာကုမာရဘီဝန္တကြားဘူးလားဗမော်ဆရာတော်ကြီးအဲဗမောဆရာတော်ကြီးဒါဥစည်းပြီးတော့သမုတ်ထားတဲ့သိအဲဒီဘက်ကတိုင်းတန်ခါမာနာယကဆရာတော်များအဲနောက်ဘုန်းကြီးဥသာသနာဘိဝန္တအဲဆရာတော်ကြီးများနောက်သာသနာပိုင်းဆရာတော်ကြီးဘုန်းကြီးဥဝကိယကြားဟုတ်တယ်မို့လားဝါစုဆရာတော်ကြီးဆိုတကယ်ဆရာတော်ကြီးတွေနဲ့ဒါသမုတ်ထားကြတာအဲ့ဒါမျိုးသိရဲ့ပြည့်စုံခြင်းဘာရဲ့ပြည့်စုံခြင်းသိရဲ့ပြည့်စုံခြင်းဘယ်နှမျိုးရ၄မျိုးရဝုထုရဲ့ပြည့်စုံခြင်းညက်ရဲ့ပြည့်စုံခြင်းကမဝါစာရဲ့ပြည့်စုံခြင်းသိင်ရဲ့ပြည့်စုံခြင်းနောက်တစ်ခုကပရိသတ်ရဲ့ပြည့်စုံခြင်းတဲ့ဗါတယ်လေပရိသတ်ရဲ့ပြည့်စုံခြင်းပရိသတ်ဆိုတာကဒုသူရောစင်မြာယဟန်ခံပွဲတစ်ခုကျင်းပပြီဆိုရင်ဥပိ္ပဇေရှိရတယ်ယဟန်လောင်းရှိရတယ်ဆုံးမပေးမဲ့နော်တန်ဃာရှိရတယ်အဲနောက်တစ်ခုကကမဝါစာဖတ်ပေးမဲ့ကာရကတန်ဃာတွေအပါဝင်ဒုသူရောစင်မြာကမဝါစာဆရာတွေနဘေးကပါဝင်တဲ့တန်ဃာတွေမနက်ကစုပေါင်းရင်10ပါးပေါ့ဘယ်နှပါး10ပါးအနည်းဆုံးသူက5ပါးရှိရတယ်ဘယ်နှပါး5ပါးအခုဘယ်နှပါးနဲ့ရန်ခံခဲ့ရလဲ10ပါးဆိုတော့အဲပရိသတ်ရဲ့ပြည့်စုံခြင်းဆိုတာအချက်လက်ဘယ်နှမျိုးလဲ5မျိုးအဲ့ဒီ5မျိုးနဲ့ပြည့်စုံတာကိုပင်စင်ကဗါတယ်လေပင်စင်ကနော်ပင်စင်ကပင်စအင်ကနော်၅ပါးသောအစိတ်ပိုင်းနေပါဝင်ပြီးတော့ဒီပဇင်းအဖြစ်ကိုရောက်အောင်သွားတာဟုတ်တယ်မို့လားအဲ့ဒီ၅မျိုးကိုရည်ဝဲပြီးတော့ပင်စင်ပင်စင်လို့ပြောရင်းကနေပြီးတော့ပဇင်းလို့ဖြစ်သွားတာတဲ့ကဲအဲ့ဒါမျိုးဆိုရင်စာရေးပြီးသုတေသနာလုပ်လို့မရဘူးလားရတယ်အဲသုတေသနာလုပ်လို့ရအဲ့ဒါကြောင့်သာသနာပြုတဲ့အပိုင်းမှာစာရေးဆရာတွေတော်တော်များများရှိတယ်ခုတို့သူတော်စင်များတက္ကသိုလ်သောတုဇနာဆိုဒါယဟန်ဘဝနဲ့နော်ဦးဇင်းတို့ရဲ့ဆရာမြမစာပါမောက္ခဘုန်းကြီးဒါဆိုရင်သူကစာအုပ်တွေထုတ်ပြီးတော့သာသနာပြုတာရှိတယ်။နောက်တို့သူတော်စင်များဇင်ဝေတော်ဆိုတာရှိတယ်။ဇင်ဝေတော်ကအဲ့ဒါလူမော်ဘူးဘုန်းကြီးပဲနော်။အဲစင်ကာပူနိုင်ငံမှာနေတာဦးဇင်းတို့နဲ့တနှစ်ထဲကြောင်းပြီးကြတာနော်။အဲတနှစ်ထဲတက္ကသိုလ်ဆင်းရတဲ့ပုဂ္ဂိုလ်အဲစင်ကာပူမှာနေပြီးတော့အဲ့ဒါအဲလီကွန်ယူရဲ့အကြောင်းနေတော့နော်ခစ်လူငယ်တွေ
เออลีซ่าเว่ก้าวเนี่ยจริงๆอยากก้าวเนี่ยเจ้าอยากดีกว่าอังกฤษกันนี่พี่รอประมาณรูปยันเนี่ยน้องไซนิมาตัวพี่รอจีนซึ่งวิโตโซอะไรพงศ์นิบวานเนี่ยตุสายีราชีเอ็ดามิวสายีพี่รอตาดานาบิลูเลยไม่ยาวละยาเร่สาชาบีตาดานาบิลูยาเร่สายีบีตาดานาบิลูยาน้องเดียวพงศ์นิบลูเลยไม่ยาวละยาเดียวพงศ์นิบลูซูคุ้งเส้นน้องเดียวจ้าเร่ไม่ถึงมาเพื่อนเนี่ยเดียวเร่ปากกายาวตัว มูยังก็อุจนุว่าสาชาแต่เมื่ออุจนุว่าอังกฤษอาบยาระสปีกเกนบยาระกรามาบยาระเอลุสโรเจ้าหน้ารีลาลาบีโรสัตเจจาระชีเรหัวลีเมดาลีเมเมย์เมย์เนี่ยพีบยาเย็นเนี่ยอุจนุว่าจะพีบเนี่ยเดียวเร็วกูยาวตัวบีโรน้องดีเวลไลน์เนี่ยเทปาตัวละเอลุสโรเดียวพงศ์นิพิชเชนจาระบาลูบียาลงโซสามยามยาพับบียาบาลูบียาสามยามยาพับบียาบุตุดาสุจงยาระ เนี่ยมาลูเล่พยาเร่เอ็งเลยลูเล่พยาเร่เอ็งปาลีลูเล่เว่พยาเร่กูก้อนเนี่ยเฉลี่ยลีดีส่วนมัดดังลีดีเดียร์ละสิเอรามีพี่บีโร่นอกูสิ่งก็หัวใจเรื่อยๆมีสิ่งละเอราส่วนเล่ดีกูเสียรอยีอ่ะบลูฮอลเล่นอปัจจุบันเสียรอยีพงศ์นี่ดาวดานาน่ามาลาบลูฮอลเล่สิ่งก็เสียรอยีพงศ์นี่อุดเดียกับบลูฮอลเล่เสียรอเนื้อเสียรอยีพงศ์นี่อุลักษณะบลูฮอลเล่สุระ เดียกันเลยกูกูได้เปลี่ยนไปหัวใจเปลี่ยนไปหัวใจเปลี่ยนไปใช่ไหมงาเลสัตว์ดาเวสุดที่ได้ทายเนี่ยมาเปลี่ยนหัวใจหัวเลยเนาะสิ่งก็เปลี่ยนไปพงศ์นี่เดียดันนี่กูนายว่านี่มากูว่าเปลี่ยนไปหัวใจค่ะเส้นนี้เปลี่ยนเอรามีเดียหัวบีตาดานาบิลูเลยไม่ยาวละเดียหัวไม่สวยเลยขันยูเจลินเนี่ยเลยว่ายาเร็ลล่ะบ้าตาดานารอดด้วยงาตัวเมตาดานารอดด้วย ตาดานารอจีวายาจีวายาจังด้วยงาตัวเมกรอเวปปาบามาบาบาโฮนายเนตมากริกาพิเศษผู้ลูดลามาเลวละกรอเวก้าบลูปามาปัสสังกาบลูปามาวุตุจิงเวก้าบลูปามากากาบลูก้ามาไลน์ในนาสุเรตมากริกามีโมเพเนกุดเดนทาร์เรบิญญาติอะคามเอบิญญาติเดนทาร์ากุดดีทาร์เรดีกุเลอะคามเอบิญญาติเดนทาร์ากุดดีทาร์เรดีกุเลอะคามเอบิญญาติรอพิชันนายเนตมากริกาพิเศษผู้ลูดลามาเลวละ เออเอรามิวเนตตาดานาบิวเมสุนเลยยาบาร์เอเอราจาวซาชาลุยาร์เอซาเยลุยาร์เอเตียโฮลุยาร์เกนนอตคู่กันจรอเต้านันตาดานาบิวดาเอปาบิวดาเต้านันตาดานาบิวดาเต้านันเดตารีดูดูโรเซมิอาคูอุเซนโดนิสเซนเดไดน์ตัวนี่ราชีเดจะจอมมุลาจันตีเยนิสเวนเต้านันเดตารีกูเลบบาบิโรตาดานาอินเนปัตตาบิโรเออุบมาบิ้นเชมจีเน เนาะปีกันนี่ก็ส่วนอุจนุนากาอุตวาจาระเนาะเอานากาดาวนั้นเนี่ยพัฒนาบีโร่เลสีโร่เลเฮโร่ตาดานาบลูชินีสีเดเลตาดานาบิวจ้องอ่ะบลาวสีเดเลทรูปว่าบลาวคักเคเดเลสุระอุจนุโกรันไลจีบีโร่แต่ในนั้นมีอ่ะปั้มโมจาระทรูสิกาตัวยิ่งไล่คักเคจาระตัวจ้องยินนี่ก็ได้อุจนุสุบองบีดาวนั้นตาดานาบิวจ้องจ้องเดียวสังเกตจ้องอุตจีเนตยาตจีเย็นนี่ก็ลูรันยะเนาะ เออลูรันบีโร่จ้องลุยเองจ้องสาวบีเลยเออปีนี้ยินเนี่ยพัฒน์ลุยลุยไอ้เนี่ยปีนี้ยินเนี่ยพัฒน์ลุยแต่ในนั้นมีอะไรเลยไล่ลุยบีราชีแต่ลามันเนี่ยส่วนอุจนุว่าปูราวูตัวจ้าเนาะมีจีน่าหัวปากปูราวูเออปูราวูตัวจ้านิสเซนเนี่ยแต่เอรามิวตัวจ้าเอรามิวดาวนันดีดาวกูว่าตาดานาบิวเมสโลเชนเลเวดาวนันเนี่ยพัฒน์เดจ้องยาลีดีสับพับผู้ลุยดลามันเลวละเลวเลยน้าตาดานาวันนั้นชิ้นยังกูนิโก้ใจท้ายะ กูก็มิวบอกมันเนี่ยเนี่ยเสียงเล่าวิโลโอเฮบิดชัวร์นี่นี่ราชีเดาวนั่งกูอยากพูดอะไรบอกกูสูดูดูรู้จะมีดาวนั่งเนี่ยมิวเรนเนี่ยพยายามพูดเสียงไม่เต็มเลยดาวนั่งอ่ะเสียงอะไรก็ชาร์จไปดูดูรู้จะมีอะไรมิวเนจิไลโอ้ดูกับมิวบอกเนี่ยคุณยี่เรียมยายด่าเลยตาดานาด้วยลูกผู้ผู้บ้ามาจิไลเนี่ยทำไมโอ้กูกูรันเชียร์น้ามาจิไลเนี่ยยูเป็นลีดีไซต์ธาราชีเดเขียนเป็นลีดีรู้ เขียนยังไม่เลยรู้อะไรมิวเลยคู่บีโร่เพื่อมาลาสมบูรณ์เลยมั้งสิตัวดูเชื่อใจอะไรเลยเหรอเอออะไรบอกว่าเรื่องเลยทุกทุกเรื่องมีอะไรตาดานาบิวเลยอะน้องนั่งเงียบกูตาดานาบิวเลยอะไรนั่งเงียบดังบีกูทั่วเมสุยเนาะลังกุสไปยี่จีตัวมีมาซาเนี่ยไม่ยากหรอกน้องตุรกากูจีลาเมลเลยมีมาลูเมียบ้างละมันมีอะไรมิว อุปมาอาเปียนกูจะอยากเล่นเลยบ้านเราเป็นสายวันจุนอบาวด์บูดิสม์อิสเซฟลินทูมีบ่พอเราภาษาอุสิเวนซาบาร์เรชิมพิอาวาสุยอุจนัวอังกฤษลูเชียมอะไรส่วนกูดีทาร์กาตับบับบับดาอักรันนะ
ကုသလသူပသံဗရာသစိတ်တပရိယောဒဗနံဣဒံဗုဒ္ဓနာသာသနံလို့ဒီလိုသိထားရင်တို့ကိုပါဠိအကြီးတွေရွတ်ပြလို့ရပါမလား။အဲမြန်မာလူကသွားပြီးတော့တပ္ပပပတ္တအာကရဏမကောင်းမှုအကုသိုလ်မလုပ်ရဘူးကုသလသူပတံမရာကုသိုလ်ကိုလုပ်ရမယ်တသိတ္တပရိယောဒဗနံစိတ်တက်ကိုဖြူစင်အောင်မွေးရမယ်ဣတံဗုဒ္ဓနာသာသနာအဲ့ဒါဖရာဆုံးမလို့မြန်မာလူပြောလို့လည်းရပါမလားမရဘူးအဲ့ဒါဆိုရင်လည်းပဲတပ္ပပပတ္တအာကရဏ is fully what not to do any evil မကောင်းမှုအကုသိုလ်မလုပ်ရဘူးလို့အင်္ဂလိပ်လိုကိုကပြောတတ်ဆိုတတ်အောင်လုပ်ထားဖို့လိုသလားမလိုဘူးလားလို့တယ်ဒါကနိုင်ငံသားတိုင်းပြည်တည်ရည်ရွယ်ထားရင်အဲ့ဒါမျိုးအတွက်ဦးစင်ကအခုမြို့ထဲမှာ language college ဆိုတော့ဘာသာစကား college တည်ထောင်ထားတာရှိတယ်62လမ်း28 29လမ်းကြားမှာ language 4မျိုးသင်ပေးတယ်အင်္ဂလိပ်ဘာသာသင်ပေးတယ်တရုတ်ဘာသာသင်ပေးတယ်ကိုရီးယားဘာသာသင်ပေးတယ်ဂျပန်ဘာသာသင်ပေးတယ်နော်အဲ့ဒီဘာသာစကား4ရက်နဲ့အဲနဗေးကိုလက်ပတ်ပြီးတော့သာသနာပြုမဲ့ပုဂ္ဂိုလ်များအဲ့မှာသင်တန်းတက်နေကြတာရှိအဲ့ဒါမျိုးဆိုရင်လေဒုသူတော်စင်များ foreign language တခုခုတက်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်ဆိုလိုချင်တာကဘုန်းကြီးဘဝကလှုပ်เสียရတယ်အများကြီးဘာမှမလှုပ်ရင်လေအလုတ်ပြုတ်တဲ့ဘုန်းကြီးအလုတ်လှုပ်မယ်ဆိုရင်လေအလုတ်တော်တော်ရှုပ်တဲ့ဘုန်းကြီးဟုတ်တယ်မို့လားအဲ့ဒါကြောင့်ကိုကိုကိုအလုတ်ပြုတ်တဲ့ဘုန်းကြီးမဖြစ်ရလေအောင်နေထိုင်တတ်ဖို့လိုသလားမလိုဘူးလားအဲ့ဒါကြောင့်မို့အလုတ်ကတော့ဘုန်းကြီးဘဝကိုဖြုတ်ပြစ်လိုက်ရင်တော့ပြုတ်တော့တာပဲဟုတ်တယ်မို့လားအဲ့ဒါကြောင့်မို့သာသနာ့ဝန်ထမ်းကလည်းကို့အလုတ်ကိုလှုပ်ကြမယ်နောက်ကတကာရကမကလည်းမှန်မှန်ကန်ကန်ပန့်ဖို့ပြီးတော့ဆရာနဲ့တကာညီညီညာညာနဲ့လက်တွဲပြီးတော့ဘုရားသာသနာတော်ကြီးမကွယ်ရမပြောက်ရလေအောင်သာသနာပြုကြဖို့မလိုဘူးလားလိုတယ်အဲ့ဒါမျိုးသာသနာပြုနိုင်အောင်အတွက်ဒုသူတော်စင်များဒီနေ့ယန္တကယမ္မအဖြစ်ခံယူခြင်းပဲဒီဘက်ကယန်းကလည်းကိုရင်ဘဝကနေပဇင်းအဖြစ်ဒီပါငါတက်လိုက်ခြင်းပဲလို့နှစ်ဖက်လုံးကခံယူချက်အပြည့်အဝနဲ့သာသနာပြုကြဖို့မလိုဘူးလားလို့တဲ့အဲ့ဒီအတိုင်းစိတ်တလေးတွေထားသာသနာပြုနိုင်တဲ့သူတော်ကောင်းများဖြစ်ကြပါစေဂုဏ်သတည်းကဲရစ်ဇက်ခွက်လေးကင်လာပြီးတော့ရစ်ဇက်ချရအောင်အလုံးမလိုက်ဆိုလေအရှင်ဖရာတပည့်တော်တပည့်တော်မာရုသည်ကံကို၎င်းကံဤအကျိုးကို၎င်းဖရာတရားတန်ခါအာဖြင့်သုံးပါမွန်စွာယရနာကို၎င်းယုံကြည်ပါကုန်သည်ဖြစ်၍ရှေးဥစွာတရဏကိုသုံးပါနှင့်တကဝငါးပါသောတိလတော်မြတ်ကိုကျင့်သုံးခံယူစောင့်တည်ကြပါကုန်၏အရှင်မြတ်ဖရာထိုမတပါဓမ္မဒရဝါစုကြောင်းတိုက်၌တရင်သုံးတော်မူသောရှင်ကိလာတာလင်္ကာရအာယံပစဉ်အဖြစ်သို့သွတ်သွင်းခြင်းဥပတံမရကံဆောင်မင်္ဂလာကိုစင်ရင်ကျင်းပကြပါကုန်၏အရှင်မြတ်ဖရာထိုမတပါဆရာတော်တန်ဃာတော်အရှင်မြတ်တို့အားမွန်မြတ်လစွာသောစွမ်းခဲပွဲဘောဇင်ရတာအဖျားပြားတို့ကိုလူရန်ပါ၏ဆက်ကပ်ပါ၏အရှင်မြတ်ဖရာဤသူပြုရမြတ်ဗုံညကြောင့်ချမ်းမြေအေကြီးဘေးမဲ့မြည်သည်ရွှေပြည်ထုတ်ချောက်လမ်းမကောက်ဖဲရောက်ရပါလူထိုထိုဘဝကျင်းလဲရလဲဒုက္ခပေဒံယမန်အပေါင်းမကောင်းဟုသည်မြတ်မတွေ့ရပဲသဗ္ဗအိစ္ဆာမင်္ဂလာကိုရွယ်ကားတတိုင်းရစေတော်ယနေ့ယခုပြုပြုသမျမြတ်ပါကကိုမိဘဆရာမျိုးတဟာနှင့်ကိုမဆောင်ချက်
ခိုးဆောင်နတ်ကအရင်စ၍ရှိသမျှလုံးစုံဘုံ31ဖြစ်ဖြစ်သမျှဝေနေရတို့ရကြပါစေပေးငါဝေသည်မြာထွေတာရုခေါ်စေတော်အလုံးကြာကြသမျှအမျှအမျှအမျှယူတော်မူကြပါကုန်လောသာဓုသာဓုသာဓုအလုံးကြာကြသမျှအမျှအမျှအမျှယူတော်မူကြပါကုန်လောသာဓုသာဓုသာဓုအလုံးကြာကြာသမျှအမျှအမျှအမျှယူတော်မူကြပါကုန်လောသာဓုသာဓု